ကဲမင်္ဂလာပါရှင်ကျမကတော့ဇူလိုင်ဝင်းဖြစ်ပါတယ်အခုဗီဒီယိုဖိုင်မှာဆိုရင်ကျမတို့ဒီနေ့ Success Small Company မှာစီးပွားရေးစတင်လုပ်ကြမဲ့သူတွေ300ဘတ်ကလေးနဲ့အသင်းဝင်ပြီးတော့မှကိုချေရဝင်ရမယ်ချေရဝင် Executive သို့မဟုတ်စူပါဝိုင်ဇာနဲ့လုပ်ပြီးပြီဆိုတာနဲ့လွယ်လွယ်ကူကူဘာကြောင့်စီးပွားရေးစတင်လုပ်ကြလို့ရတယ်လဲဆိုတာမသိနိုင်ရဒီနေ့ဒီဗီဒီယိုဖိုင်လေးမှာပြောပြပေးမှာဖြစ်ပါတယ်အဲ့တော့အရင်ဗီဒီယိုဖိုင်တွေမှာမသိနိုင်ပြောပြပေးထားသလိုပဲတင်တန်းအခမ်းအနားတွေဟာဆိုလို့ရှိရင်အစင်းစင်းရှိပါတယ်အဲ့တော့ဒီ success mall ရုံခွဲမှာဆိုလို့ရှိရင်အခြားသောเนาะ company တွေစီးပွားရေးတွေနဲ့မတူတဲ့ idea ကတော့ဗာလဲဆိုရင်ပစ္စည်းဝယ်ရုံလေးတစ်ခုမဟုတ်ဘဲねဒီစင်တာရုံးမာတင်ဘဲကိုတင်တန်းအခမဲ့เนาะကိုခေါ်လာတဲ့စီးပွားရေးပါတနာတွေကိုတင်ယူခွင့်ရရှိစေမှာဖြစ်ပါတယ်စတင်ပြီးဝင်ရောက်လာပြီဆိုတာနဲ့ကျမတို့ကဒီတင်တန်းရုံးထဲကိုဝင်လာပြီဆိုလို့ရှင်စီးပွားရေးသမားတွေလွယ်လွယ်ကူကူဆွေးနွေးလို့ရတယ်ဒီလိုခုံလေးတွေချပေးထားတာဖြစ်ပါတယ်အဲ့ဒီခုံလေးတွေမှာဆိုလို့ရှင်ကိုနဲ့အတူတူစီးပွားရေးစတင်လုပ်ကြိုင်မဲ့သူတွေကိုရေကမီးကအေယာကွန်ကပေးစရာမလိုဘဲနဲ့စမတ်ကြကြလေးနဲ့စီးပွားရေးအကြောင်းကိုယုံကြည်စိတ်ချစွာမျှဝေခွင့်ရရှိမှာဖြစ်ပါတယ်ရှင်နောက်ထပ်ကကြတော့ကျမတို့အပေါ်မှာအခန်းနေရှိပါတယ် Let's go Okay ပါစောတော့ကျမပြောထားသလိုပဲအောက်ထပ်မှာလည်းပဲစီးပွားရေးသမားတွေတိုင်ပင်လို့ရတဲ့နေရာလေးတွေရှိပါတယ်အခုဒီနေရာမှာဆိုလို့ရှင်လည်းပဲနံပါတ်1အထက်เนาะနှစ်ထပ်မြောက်မှာဆိုလို့ရှင်ဒီလိုမျိုးအောင်မြင်ခဲ့ကြတဲ့သူတွေဘယ်လိုမျိုးအောင်မြင်ခဲ့ကြသလဲဆိုတော့ပုံလေးတွေเนาะအဲ့ဒါလေးတွေကိုလည်းပဲထားရှိပေးထားတာဖြစ်တဲ့အတွက်အခုလိုမျိုးစီးပွားရေးသမားတွေတယောက်နဲ့တယောက်တိုင်ပင်ဆွေးနွေးတဲ့နေရာမှာเนาะလွယ်လွယ်ကူကူနဲ့တိုင်ပင်ဆွေးနွေးလို့ရအောင်ထားရှိပေးထားတာဖြစ်ပါတယ်ဒီလိုနေရာလေးတွေဟာဆိုလို့ရှင်ယုံတိုင်းမှာရှိပါတယ်ဆက်ဆက်သမောယုံခွဲဟာဆိုလို့ရှင်စုစုပေါင်းအလုံးနိုင်ပံပေါင်း9နိုင်ငံမှာယုံခွဲပေါင်း30နဲ့မှ5ယုံအထိရှိနေနေပါပြီဒီလို35ယုံမှာဒီလိုမျိုးစီးပွားရေးသမားတွေဘယ်လိုလူမျိုးပဲမဆိုလူမျိုးတန်းစားမရွေးပဲနဲ့ဒီလိုမျိုးထိုင်ပြီးတော့မှစီးပွားရေးတောင်းကိုစမတ်ကြကြလေးနဲ့ရှင်းပြလို့ရအောင်ယုံကြည်မှုတွေအပြည့်အဝပေးလို့ရအောင်ဆိုပြီးကုမ္ပဏီကနေထားရှိပေးထားတာဖြစ်တဲ့အဲ့တော့မိတ်ဆွေတို့စဉ်းစားစရာတစ်ခုကတို့တွေစီးပွားရေးကို300ဘန်နဲ့စတင်ပြီးတော့ Executive နဲ့ Share ဝင်ပြီးဝင်ရောက်လုပ်ကင်ပြီးဆိုတာနဲ့ဒီလိုမျိုးနေရာတွေကိုကုမ္ပဏီပိုင်ရှင်ကအခမဲ့ပေးထားတယ်ဆိုရင်ဒီနေ့မိတ်ဆွေတို့စီးပွားရေးလုပ်ရတာဟာ0ကနေစတင်ရတယ်လို့တောင်ပြောလို့ရပါတယ်ရှင်။ဘာကြောင့်လဲအပြင်မှာကျမတို့ဒီလိုစီးပွားရေးပိုင်ရှင်တယောက်အနေနဲ့ဒီလိုပစ္စည်းပေါင်းများစွာတွေနဲ့เนาะစီးပွားရေးစတင်တော့မယ်ဆိုရင်အများကြီးကုန်ကြောင်းငွေတွေเนาะဒေါ်ချက်တွေเนาะစတင်ပြီးတော့မှတီထောင်စရိတ်တွေဖနှက်ငန်းလို့ခေါ်တယ်เนาะထိုင်းနိုင်ငံမှာဆိုလို့ရှိရင်ဒါထိုင်းနိုင်ငံဖြစ်တဲ့အတွက်เนาะဝန်ထမ်းကတွေပြီးရင်ရေကမီးကအခန်းကအလုပ်သမားကတန့်ရှင်းရေးကဆိုပြီးတော့မှကုန်ကြောင်းငွေများစွာရှိပါတယ်အဲ့တော့ဒီနေ့စီးပွားရေးစတင်တဲ့သူတွေအဲ့ဒီလိုကုန်ကြောင်းငွေတပြားတစ်ချက်မှပေးစရာမလိုပါဘူးเนาะဒါကတော့နှစ်ထပ်မြောက်ဖြစ်ပါတယ်နောက်ထပ်တဆင့်ပြီးတော့မှတင်ယူလို့ရတဲ့တင်တန်းလေးတွေလည်းရှိပါတယ် Let's go ဟုတ်ကဲ့ပါအဲ့တော့ကျမတို့ဒီဆွေးနွေးတဲ့အခန်းလေးတွေပြီးပြီဆိုလို့ရှိရင်လည်းပဲနောက်ထပ်လူဦးရေမြောက်များစွာကိုစီးပွားရေးသမားတွေတော့တင်ယူတဲ့နေရာမှာအခမဲ့တင်ယူခွင့်ရရှိအောင်စီစဉ်ပေးထားတဲ့လီစတက်အခမ်းအနားဆိုတာလည်းရှိပါသေးတယ်ရှင်ဒါကတော့ယုံတိုင်းမှာထားရှိပေးထားတာဖြစ်ပါတယ်မိတ်ဆွေတို့ခေါ်လာတဲ့စီးပွားရေးစတင်လေ့လာကျင်တဲ့သူတွေပစ္စည်းချောင်းအသေးစိတ်သိကျင်တဲ့သူတွေစီးပွားရေးကိုဘယ်လိုမျိုးစတင်ရမလဲဆိုတာကိုလေ့လာကျင်တဲ့သူတွေအတွက်ကိုဒီနေရာလေးမှာအခမဲ့တင်ပေးတာဖြစ်ပါတယ်ပုံမှန်ဆိုရင်မိတ်ဆွေတို့စီးပွားရေးလုပ်တဲ့နေရာမှာလူဦးရေရောက်30 40
300 400ကိုခေါ်ပြီးတော့မှတင်ပြပေးဖို့အတွက်နေရာကားတွေကုန်ကြစရိတ်ရှိပါတယ်အဲ့တော့ success small company မှာအဲ့ဒီလိုကုန်ကြစရိတ်မျိုးတွေမရှိရလေအောင်စီးပွားရေးလုပ်ကိုင်တဲ့သူတွေအတွက်လွယ်ကူစေတဲ့အခန်းလေးတွေထားရှိပေးထားတာဖြစ်ပါတယ်ဒီနေရာမှာဆိုရင်လက်တွေ့သင်ယူနေတဲ့လူတွေအများကြီးရှိပါတယ်ပြပေးမှာပဲမချင်เดี๋ยวเราจะมีการเริ่มต้น3ธุรกิจในห้องนี้นะครับสำหรับเพื่อนๆที่ยังไม่ได้ไปไหนนะครับสามารถอยู่เรียนรู้ฟังท่านสามารถเริ่มต้นได้นะครับแต่ตอนนี้ขอเชิญทุกคนไปพักผ่อนได้ก่อนเลยครับสวัสดีครับဒါတော့အားလုံးအခုလိုမျိုးเนาะစတင်ပြီးတော့မှသင်ယူလေးလာတဲ့ listed ဆိုတဲ့အခမ်းအနားတွေကနေပြီးတော့မှဝင်ရောက်ပြီးတော့လေးလာပြီးတော့ထွက်လာကြတဲ့သူတွေပဲဖြစ်ပါတယ်ရှင်။စီးပွားရေးလာရောက်လေးလာကြတဲ့သူတွေပဲဖြစ်ပါတယ်။ဟုတ်ကဲ့ပါ။အဲ့တော့ Success Small Company မှာသင်တန်းအခမ်းအနားတွေဟာဆိုလို့ရှင်အဆက်မပြတ်ရှိနေတာဖြစ်ပါတယ်။အခုလိုမျိုးသင်တန်းအခမ်းအနားတွေရုံးခွဲတွေမှာရှိတယ်လို့မျိုးပဲ။နောက်ထပ်သင်တန်းတွေဟာဆိုလို့ရှင်လည်းပဲမစလိုက်တို့ကုမ္ပဏီကနေပြီးတော့မှကျင်းပပြုလုပ်တဲ့ CEO ကိုယ်တိုင်တင်ပြပေးတဲ့သင်တန်း2လတစ်ကြိမ်3လတစ်ကြိမ်4လတစ်ကြိမ်တစ်နှစ်ကိုတစ်ကြိမ်ဆိုပြီးတော့မှအဲ့ဒီလိုသင်တန်းအခမ်းအနားတွေအဆက်မပြတ်ကျင်းပပြုလုပ်ပေးပြီးသားဖြစ်ပါတယ်ကုမ္ပဏီပိုင်ရှင်ကိုယ်တိုင်တင်ပြပေးတဲ့သင်တန်းတွေရှိသလိုကုမ္ပဏီပိုင်ရှင်ကနေပြီးတော့မှ idea တွေအတွေးခေါ်တွေနဲ့ခင်မိတဲ့စီးပွားရေးနည်းစနစ်တွေသင်ပြပေးနိုင်တဲ့သူတွေကိုငှားရမ်းပြီးတော့မှသင်ပြပေးတဲ့သင်တန်းတွေလည်းအများကြီးရှိပါတယ်ဆက်ဆက်သမောကုမ္ပဏီမှာစီးပွားရေးလုပ်တဲ့သူတွေဟာသင်ယူမှုတွေကိုများများလှုပ်ဆောင်ရပါတယ်ဘာလို့လဲသင်ယူမှုတွေရှိမှသာလျှင် idea ကောင်းနေတဲ့ခင်နဲ့အမိလိုက်နိုင်တဲ့ကုမ္ပဏီနဲ့စီးပွားရေးထိုးဖောက်နည်းတွေစီးပွားရေးနဝတ်ရှက်ထွင်တဲ့နည်းတွေကိုသိမှာဖြစ်ပါတယ်ဒါကြောင့်မလို့သင်ယူမှုတွေကိုကုမ္ပဏီကအရေးရှင်းပြေဝတဲ့ကောင်းဆောင်တွေဖြစ်ပေါ်လာအောင်ဆိုပြီးတော့မှရည်မှန်းချက်ကြီးကြီးနဲ့သင်ပြထားတဲ့သင်တန်းတွေကိုပြသပေးထားတာဖြစ်ပါတယ်အဲ့တော့ဒီလိုမျိုးသင်တန်းအခမ်းအနားတွေထဲမှာကုမ္ပဏီနဲ့အရေးကြီးဆုံးသင်တန်းတွေကကြတော့ The Success တို့တော့အရင်ဗီဒီယိုဖိုင်တွေမှာကျွန်မပြောပြပေးပြီးသားသင်တန်းတွေဖြစ်ပါတယ်အဲ့တော့ဒီသင်တန်းတွေကိုမဖြစ်မနေမိတ်ဆွေကတက်ရောက်ရှင်အားဖြင့်စီးပွားရေးမှာမိတ်ဆွေရဲ့ဘဝကိုထပ်ခါထပ်ဆင့်တော့မြင့်တင်ပေးနိုင်တဲ့အရေးချင်းပြေးွားတဲ့ခေါင်းဆောင်တယောက်ဖြစ်ပြီးတော့ရေးချေခိုင်မာတဲ့နဝက်တစ်ခုကိုပိုင်ဆိုင်နိုင်တဲ့စီးပွားရေးတမတယောက်ဖြစ်ပါပြီ။အဲ့တော့ဒီမှာဆိုလို့ရှိရင်တော့ပျော်ပွဲရှင်ပွဲပေါ့နော်ပါတီပွဲတွေဖြစ်ပါတယ်အောင်မြင်ခဲ့တဲ့သူတွေကိုစုယူပေးတဲ့သင်တန်းတွေဖြစ်ပါတယ်အောင်မြင်ထားတဲ့သူတွေကိုဂုံပြုရှိမြင့်တဲ့သင်တန်းတွေဖြစ်ပါတယ်အဲ့တော့ဒီသင်တန်းတွေမှာဆိုလို့ရှိရင်မိတ်ဆွေရဲ့ဘဝဟာငါဟာဒီနေ့ကဘာကြီးနောက်ထပ်တစ်ခုတည်းကိုရောက်ရှိသွားသလားလို့တောင်ထင်ရလောက်အောင်ကိုကိုယ့်ရဲ့နော်ဘဝမှာကျေနပ်အားရတဲ့လူသားတယောက်ဖြစ်ရတာချမ်းသာတဲ့ကဘာကိုရောက်ရှိသွားတယ်လို့တောင်ထင်ရလောက်တယ်နော်ကိုယ့်ရဲ့ဘဝမှာတစ်ခါမှလှလှပပကြောကြောရှင်ရှင်နော်ဘဝမှာမင်းသမီးမင်းသားလိုမျိုးဝတ်စားဆင်ရင်ပြီးတော့မှဘဝရဲ့ပြည့်ပြည့်စုံတဲ့အရာတော်ကိုခံစားရမှာဖြစ်ပါတယ်အဆက်ဆက်သမောကုမ္ပဏီမှာပလက်တီနာလို့ခေါ်တဲ့ယာတုရရှိပြီးပြီဆိုတာနဲ့ကျမတို့တွေ night party လို့ခေါ်တဲ့သင်တန်းတွေနော်ပြီးလို့ရှိရင်အားပေးစကားစီစဉ်နေနဲ့ဘဝမှာပျော်ပွဲရှင်ပွဲတွေနဲ့လှလှပပလေးနဲ့ဘဝကိုတိုးတက်မြင့်မအောင်ဖန်တီးယူနိုင်တဲ့အရေးရှင်းရှိတဲ့သူတွေကိုမြင့်တင်တဲ့သင်တန်းတစ်ခုနော်တတ်မှတ်ပြီးတော့ထားပေးထားတာဖြစ်ပါတယ်ဒီအားကြတော့ Success Small Company ပိုင်ရှင်ရဲ့အရန်နဲ့မှစိတ်ထားမွန်မြတ်တဲ့ပရဟိတစိတ်အပြည့်အဝရှိတဲ့နော်ကုမ္ပဏီပိုင်ရှင်ရဲ့နှစ်စဉ်တစ်နှစ်ကိုနှစ်ကြိမ်နော်လှူဒါန်းထားတဲ့လှူဒါန်းထားတဲ့ပုံလေးတွေကိုပြပေးထားတာဖြစ်ပါတယ်ဒီမှာဆိုလို့ရှင်ကလေးတွေနော်လူကြီးလူငယ်တွေနေပူမချောင်မိုးရွာမချောင်ကုမ္ပဏီပိုင်ရှင်ကိုယ်တိုင်လိုက်လံပြီးတော့လှူလဲလှူတယ်ဆေးလဲကုပေးတယ်နော်လူအပ်တဲ့နေရာတွေမှာပန့်ပိုးပေးတယ်လူအများကိုအကျိုးပြုတဲ့သူသားတယောက်ဖြစ်အောင်နော် Success Small Company ကပင်ပြပေးပါဖြစ်ပါတယ်သူကိုယ်တိုင်လည်းလက်တွေ့လုပ်သလိုသူနဲ့အတူစီးပွားရေးလုပ်နေတဲ့ partner တွေကိုလည်းပဲလူအများရဲ့အကျိုးကိုပြုအောင်ဆိုပြီးတော့မှတင်ပြပေးလျက်ရှိပါတယ်ဒီလိုမျိုးစိတ်ထားကောင်းမွန်တဲ့ company ပိုင်ရှင်နေနဲ့လက်တွဲပြီးလုပ်ကြရတာမဆိုလိုက်ဆိုရင်အရန်နဲ့မှကိုယူပြီးတီးဖြစ်ရပါတယ်အခုလိုမျိုးစိတ်ဓာတ်ကောင်းမွန်တဲ့စိတ်ထားပြေဝတဲ့လက်ရုံးရည်နှလုံးရည်ပြေဝတဲ့ company ပိုင်ရှင်နေနဲ့မိတ်ဆွေတို့လည်းပဲ
ลูกาลูดอรีเนี่ยไม่สวยดูตีบูจาบาเลยแม่ทำไมแม่ลูกาในดอชายาเขาชายาเขาบาเลยเนาะแล้วลูดอตอเล็กตอแม่กองเล็กกองไม่สวยเนาะซักซักสมองกลมดีไปเชียวไม่สวยดูด้วยไม่สวยของเดียวพี่เดลูมันแสดงออกเยอะใช่ไหมจะมาดูซ้อๆลงอ่ะปลาชาลูยาเร่เนาะสีวายตมาเร่กูตีตาตีตาสวยนุ่ยยาเร่ขันเลยดีเลยสิลูน่าจะจะเส้นเนาะอบอดามาสูรุ่งสีบัวยี่ลูกแกงดีเลยดูดีมาเนื้อวัดเชื่อถือเนี่ยข้าในงานจานเนื้อวัดไทม์ยามากาโมริยาลาโอบีเอ็นนาสิงคโปร์มาเลเซียเนาะซาตาพี่ดีลูในงานนี้อ๋อพี่แต่ชาติชาติโตในงานนี้ออสเตรเลียญี่ปุ่นเกาหลีอินเดียเนาะซาตาพี่เอรินได้งานนี้เลยทุบเผาถ่าราพี่เด็ดด้วยพี่ตนาดีแค่แค่ดีเนาะพี่เชียร์อะไรไปนี่ใช่ไหมไอ้หลุมอยู่พี่เชียร์อะไรเนี่ยมามันจะไปดูดิตีแต่เนี่ยเนาะซื้อหนุ่ยเด็กแค่ไหนง้าสยามรู้เอาก็มันเนี่ยนี่บีอบอดามาเลยเว้ยซื้อหนุ่ยเว้นเนี่ยเลยแค่ไหนดิท่าชีไปถ่าราพี่ไปเลยเดี๋ยวเนี่ยเดี๋ยวซื้อหนุ่ยจ้าเมย์ตายเมย์จ้าเมย์บลูแค่แค่ดีสิเลยบลูพี่ตนาดีสิเลยบลูมีพี่เชียร์มาเลยเนาะว่าเด็กจีทว่าเอาบลูเล่ายามาเลยน้าท่านน้าท่านเนรีมาชี้นี่เลยพ่อท่านเด็กบลูกูนี่ยามาเลยสูบีโดมาสวยงามจ้าเลยแค่ไหนดิพี่ไปแล้วเราของเราเนี่ยหาสูรุ่งเช่นนี่เส้นเนี่ยเนี่ยมูลงานเนี่ยมูชอยงพื้นเจนสัตนายาเนี่ยยงเป็นเช่นชินายาที่อาคารเม่ฟรีต้องเว้นยาบาร์เลยยี่กามีกาอาคารกาเอียงกงกาบางกาญากาบ้านมาปูเสียมาลูกเอาคอมมินิกาเนี่ยไปดูสีมันข้างกว่าปีท่าราพี่ไปเลยดีลูกยุติหน้าข้างเนี่ยชีราพี่ลูกจะมาดูลูกสีพ่อยสัตย์ลูกไก่เนี่ยดูดีมั้งเอ็งนี่อเมียจีชีเสียมาลูกบูลูกสูรูราพี่ไปเลยด้วยขอเรื่องอเมียจีชีเสียมาลูกบูลูกเยอะเลยจ้าอย่างดีเนี่ยมาไม่สวยด้วยขอเขาเอาเต็มยาไปไหนเนี่ยเต็มนี่อเมียชีบีดาพี่ไปเลยแล้ววันเวรเลยอเมียจียาชีไหนเนี่ยซีโร่วันเดซาบิโดมาเนาะก็ยังบัวมาโตเต็มยี่มาลาเรตุเดียวพี่เอาอัตวิขอรีก้องเอาเป็นยูเจเนเลลาเจเนบัวกูหินเต็มเจเนสวยเนาะซัสเซสมอคอมมูนิกาไม่สวยด้วยก้องตรงเนียตะคูพี่ป่าเลยเราดีลูเนียมิวเอ็มามาชาลูมิอาโรบาบูบัวมาก็ยังจูซาเจียงสิคลีตะคูเลยยูซองลาบิโดไม่สวยกูกูเสียใจน้องเราคือปั้นปูเป็นไหนเนี่ยเนาะอภัยสิเนาะเนียก็ไม่ได้เต็มดังเต็มยาไปดูแล้วด้วยกูยิบูซาตะเพียงดีลมยูดูดีอาลองหาไม่สวยกูสวยขอไปแม่ดูดีจีเบียพี่ป่าเลยดีเนียมาไม่สวยกูนิ่งช้าแม่ดูไม่ชิบูยิ่งเต็มไปแม่ดูไม่ชิเลยเราไม่สวยกูไหนก็อันยิ่งยาวเช่นเนี่ยสวยเนาะสักสักโมงหลังหลังเก็บบาลูไปขอจะมาเลยเจ้าดูมีอะไรจะมาเลยเช่น